ုံမှန်လေး workshop တွေနဲ့မိဟန်နဲ့ busy ဖြစ်နေတာနဲ့ဗီဒီယိုတွေမတင်လိုက်ရဘူးတောင်းပါပါတယ်ရှင်အော်ဒါနဲ့စကားမဆက်ခုနေရာတိရောက်နေပြီနော်နေရာတိရောက်ပြီဆိုတော့ဘာဖြစ်လဲတကြံရောက်တော့မယ်ကြောင်းပြီပြီအဲ့တော့တငယ်ချင်းနေမိသားစုလိုက်တွေခီးထွက်ကြတော့မယ်ကြော်စရာကြီးခီးထွက်တော့မယ်ဆိုဘယ်နေရာသွားမလဲစဉ်းစားမယ်တစ်ကက်တွေဝယ်မယ်စိတ်လှုပ်ရှားဖို့ကောင်းလာပေါ့ဒါပေမဲ့ခီးထွက်တာနဲ့ပတ်သက်ပြီးတော့ဘယ်သူမှမကြိုက်တဲ့၃ခုရှိတယ်နံပါတ်၁ packing နံပါတ်၂ packing ၃ packing ဘယ်သူမှမကြိုက်ဘူးဒါတွေဘယ်လိုထည့်မလဲဒါတွေရောစက်မှောက်မလားဒီကိစ္စကဘယ်လိုထည့်ရအောင်လဲ stress ဝင်ပြီအဲ့တော့မိဟန်ရဲ့ဒီဗီဒီယိုလေးမှာညီမတို့ခီးထွက်မယ်ဆိုရင်အဲ့လိုမျိုး stress မဝင်မဲနဲ့ stress free တငယ်ချင်းတွေမိသားစုတွေနဲ့ပျော်ပါလွတ်လပ်သွားလို့ရအောင်လို့ဘယ်ပစ္စည်းတွေကိုဘယ်လို packing လုပ်မလဲဘာလေးတွေသိတယ်လဲအဲ့လိုမျိုးပေါ့ခီးသွားရတဲ့ဆိုင်တဲ့ tips လေးတွေအဲ့လေးတွေပြောပြချင်ပါတယ်ရှင် tip number 1 list လုပ်ပေးပါညီမတို့ခီးမသွားခင် packing လုပ်တော့မယ်ဆိုရင်အဲ့ packing မလုပ်ခင်ပေါ့ကိုကဘာတွေထည့်သွားဖို့လိုတယ်ဘာတွေလိုအပ်တယ်အရေးကြီးတာအဖြစ်အရေးမကြီးတာအဖြစ်ကိုထည့်သွားမယ့်ပစ္စည်းတွေအားလုံးအဲ့ဒါလေးတွေကိုအသေးစိတ်ကိုသိရင်သိသလောက် list လေးလုပ်ပေးပါအဲ့ဒီကြမှာဟိုရောက်သွားပြီခီးဘက်ကိုဘက်ကိုတစ်မျိုးကိုရောက်သွားပြီတနိုင်ငံကိုရောက်သွားပြီဆိုတော့မှအိတ်ဖွင့်လိုက်တော့မှဟာငါစီးတွေလည်းပါမလာဘူးဟာ sunscreen လည်းမပါခဲ့ဘူး hair dryer လည်းမပါဘူးအဲ့လိုမျိုးပေါ့အဲ့လိုမျိုးတွေ stress တွေမဖြစ်အောင်လို့ဘာလို့လဲဆိုတော့ holiday သွားတယ်ကိုကခီးသွားတယ်ဆိုတာဒါ stress free ဖြစ်အောင်လို့စိတ်လည်းစိတ်ပေါ်ပေါ်ဘာဖြစ်အောင်လို့သွားတာဘာလို့ stress ယူမှာလဲဟုတ်တယ်မလားအဲ့ကျတော့အဲ့လိုမလိုအပ်တဲ့ stress တွေကိုရှောင်နိုင်အောင်လို့ဘာတွေထည့်သွားမယ်ဆိုတာအစားအသေးချာ list လုပ်ပေးပါဥပမာငါဒီဝတ်စားနေဒီကောင်ဝင်လေးနဲ့ဒီခပတ်နဲ့ဝတ်မယ်အဲ့ဆိုအဲ့ခပတ်ထည့်မယ်ဆိုရင်အစားခပတ် list ထဲမှာအဲ့ခပတ်ကိုအစားထည့်ရေးပေးအဲ့ကြောင့်မမေ့အောင်လို့အားလုံးဝယ်လို့ရတဲ့ပစ္စည်းတွေမေ့လို့ကိစ္စမရှိဘူးဝယ်လို့မရတဲ့ပစ္စည်းတွေခုနမိဟန်ပြောသလိုပေါ့ sale ထည့်ဖို့မေ့သွားတယ်အားစီးထည့်ဖို့မေ့သွားတယ်နောက်ပြီးတချို့ညီမတွေ sensitive skin ရှိတယ်ဘယ်ပစ္စည်းနဲ့မှဘယ် product တိုင်းနဲ့မှတဲ့တာမဟုတ်ဘူးကိုသုံးနေကြပစ္စည်းနဲ့ပဲကိုကတဲ့တာအသားရည်ရအဲ့ဆိုရင်မေ့သွားရင်ဘယ်လိုလုပ်မလဲဟိုဘက်ရောက်ပြီဆိုရင်အဲ့ဒါမပါတဲ့တော့ကို့မှာစိတ်ဖိစီးမှုတစ်ခုဖြစ်ပြီးတော့ငါဒါမရှိဘူးဘယ်ဟာသုံးရမလဲဘာတွေပတ်ရှာရမလဲတိလိုက်အဲ့မလိုအပ်ဖ ೇನೆ အဲ့ဒါအတွက်အချိန်ပေးရတော့မယ်အဲ့လိုမျိုးရှောင်တင်နေဆိုရင် list လုပ်ဖို့မမေ့နဲ့နော် tip number 2ခုနမိဟန်ပြောတဲ့အတိုင်းလိုအပ်တဲ့ပစ္စည်းလေးတွေကို list လုပ်ပြီးသွားပြီအဲ့ဆိုရင်စောက်ပြီးထည့်အောင်ဘယ်လိုထည့်မလဲသူဖြစ်ဝယ်စားတယ်ထောက်ထည့်မယ့်အစားညီမတို့ဝယ်အစားကိုလိတ်ပြီးတော့ထည့်ကြည့်ခုညီမတို့ဝယ်စားကိုဒီတိုင်းထဲမဲ့စားအဲ့ဝယ်စားကိုသေးသွားအောင်ပေါ့တခါတည်းလိတ်ပလိုက်အဲ့လိုမျိုးလိတ်ပြီးတော့ထဲတာနေရာကိုပို့ပြီးတော့ပို့ရတယ်နေရာအထူးသဖြင့်အိတ်ကိုတဲအိတ်ကနေနှဲအိတ်မတဲခြင်းမူဆိုရင်အဲ့လိုမျိုးလိတ်ပြီးတော့ဝယ်စားတွေထည့်လိုက်မယ်ဆိုရင်အကုန်ကိုတဲမဲ့ဝယ်စားတွေပစ္စည်းတွေအဲ့ဒါတွေတစ်ခုလုံးကအိတ်ထဲမှာတဲအိတ်ထဲမှာပဲစံပါတယ်အဲ့ဆိုအလကားနေနှဲအိတ်တဲစရာမလိုတော့ဘူး tip number 3အများကြီးဖြစ်တတ်တယ်နှက်ကို okay ထွက်တော့မယ် ready လုပ်ပြီဟွန်းဒီအရနဲ့ဝေးရမလားဒါဝေးရမလားဟွန်းဒါကဘောင်းကြီးရှိအိုက်မှာမဝေးတော့ဒီလက်ပြက်ဆိုရောဟွန်းလက်ပြက်ကတော်ပြီလားမဝေးသေးပါဘူးဒီစကတ်ကောတော်တော်ဒီအင်းကြီးနဲ့မလိုက်ဟုတ်တယ်မလားအဲ့ကြတော့အဲ့လိုမျိုးအဝင်အစားရွေးနေတဲ့ပြဿနာတွေကနေနည်းအောင်လို့အဝင်အစား packing မလုပ်ခင်ကတည်းကဒီဘောင်းကြီးနဲ့ဒီအင်းကြီးနဲ့လိုက်မယ်ဒီဟာနဲ့ဒီဟာနဲ့လိုက်မယ်ဆိုပြီးတော့ပြင်ဆင်ပါပြင်ဆင်ပြာနေမပြီးဘူးနော်အဲ့ဒါပြီးပြီဆိုရင်ဓာတ်ပုံလေးရိုက်ထားလိုက်ဒီဝက်စားနဲ့ဒီပေါင်းမိနဲ့ပြီးရင်ဒီခပတ်ကလေးဝင်မယ်ဖနက်ကဒါလေးဝင်မယ်နေပူမှာဆိုးတဲ့အတွက်အုတ်ထုပ်ကိုဒါလေးပါစောင်းအောင်မယ်အဲ့လိုမျိုးပေါ့ဂရင်ပေါ်မှာဖြန့်ခင်းလိုက်ခင်းပြီးရတဲ့တခါလဲဓာတ်ပုံရိုက်ထားလိုက်အဲ့လိုမျိုးအစုံလိုက်အစုံလိုက်ကိုကိုယ့်ရဲ့ဖုန်းထဲမှာဓာတ်ပုံရိုက်ထားမယ်ဆိုရင်ညီမတို့ခီးသွားပြီးခိုရောက်သွားပြီးလဲတော့မယ်ဆိုရင်မနဲ့ကြရင်ဖုန်းထဲဓာတ်ပုံလေးတွေကြည့်လိုက်ရအောင်မယ်ဓာတ်ပုံလေးတွေကိုကြည့်ပြီးတော့တခါလဲတွဲတွဲပြီးဝတ်သွားလိုက်အောင်မယ်မိန်းကတော့ပါလုပ်လဲဆိုတော့ခုနလိုပဲအဝက်စားအစုံလိုက်လေးပြင်လိုက်ပြီးပြင်လိုက်ပြီးဆိုရင်အဲ့ဒီအစုံလိုက်ကလေးလိုက်ပဲအင်းကြီးထဲလိုက်တယ်ပြင်ဒီပေါ်မှာသူနဲ့ပါဝတ်မလဲခပတ်တွေပေါင်းမိတွေတင်လိုက်တယ်ပြင်အဲ့ဒီဒဇုံလိုက်ကိုပဲတခါလေးလိတ်သွားလိုက်တယ်လိတ်ပြီးတော့အဲ့အစုံလိုက်ကလေးကိုပဲအိမ်ထဲထည့်သွားတယ်အဲ့တခုလုံးကိုရှာပြီးလှန်ပြီးတော့ဒီဓာတ်ပုံထဲမှာဒီအင်းကြီးနဲ့ဒီပေါင်းမိနဲ့ဝတ်မယ်ပြောတယ်โอเคအင်းကြီးတော့တွေ့ပြီပေါင်းမိဘယ်မှာပါလဲရှာရတာမျိုးပြင်ခပတ်ကရောဘယ်နားမှာလဲရှာရတာမျိုးအဲ့ဒီကောင်းမစားတော့အချိန်ကုန်တက်တာတဲ့အဲ့ကျတငယ်ချင်းတွေလည်းမဆောင်ရတော့နော် tip number 4ခရီးသွားပြီဆိုရင် two way cake တွေနောက် eye shadow လေးတိတ်တိတ်လေးတွေအားစမင်းကလေးတွေပဲအလှကြိုက်တော့မိဟန်တို့ထည့်ရကြတယ်။ဒါပေမဲ့ဟိုရောက်သွားပြီဆိုတော့ ਨੇ ဖွင့်လိုက်ပြီဆိုရင်တန်တနာဒါမျိုးလေးပေါ့ကြည်ပြီးတော့တခါလေအမုံ two way cake တွေ eye shadow တွေကဒီလိုမျိုးအမုံလိုမျိုးဖြစ်တယ်။ဘာလို့ဆိုတော့တလုံးသူတို့ကအပေါ်ကနေပြီးတော့ pressure ဖိခံထားရတာလို့လှုပ်တာလို့အိတ်တွေကပြစ်ပြီးတော့ထားတာလို့အဲ့ဒါမျိုးတွေကြောင့်မို့ပေါ့။အဲ့ problem အတွက်ကတော့မိဟန်တို့လိုတာဒီလိုမျိုးပေါ့မင်းတို့မိတ်ကပ်ဖြတ်တဲ့အချိန်မှာသုံးတဲ့ cotton pads လေးတွေပေါ့အဲ့ဒါလေးတွေပဲလိုတာဟိုမှာအခုမင်းဟန်ပြတယ်လို့ပေါ့အဝိုင်းဆိုလဲအဝိုင်းလိုက်ကိုရှိတဲ့ဟာမျိုးနဲ့တင်လိုက်ပြီးမှပဲပိတ်လိုက်အဲ့ဒီ pressure လာပြီဆိုရင်လည်းအဲ့ဒီပေါ်ကိုတန်းရောက်တာမဟုတ်တဲ့အတွက်ကွဲတာတွေခုနမင်းဟန်ပြတယ်လို့မျိုးအမုံလိုက်တွေချိန်နေတာမျိုးတွေအဲ့ဒါမျိုးတွေမဖြစ်တော့ tip number 5
ဒီဟာကတော့ညီမတို့ခီးယူသွားမှလည်းမဟုတ်ဘူးနေတိုင်းအတွက်လည်းသုံးလို့ရတယ်ဒါပေမဲ့ခီးယူသွားရင်တော့ပို့ပြီးတော့အသုံးဝင်တာပေါ့အဲ့ဒါပါလဲဆိုတော့မင်းဟန်တို့ခီးယူသွားဖို့အတွက်အိတ်တွေထည့်လိုက်ပြီးအကုန်ပြီးသွားပြီလေမော်ရောက်ပြီကားဝါရောက်ပြီတချင်းနားထောင်ဖို့အတွက် headphone ထည့်ထုတ်လိုက်ပြီဆိုရင်အဲ့ headphone ကဘယ်နှမှလည်းမသိဘူးတခါလေကိုကပစ္စည်းတွေထည့်ထားတဲ့အတွက်ဟိုရှားမလို့ဒီရှားမလို့ပြီးတော့ထွက်လာပြီဆိုရင်လည်းတခါလေလုံးထွေပြီးတော့ထွက်လာတယ်အဲ့ဒီအတွက်လည်းheadphone holder ခေါ်မယ်ထင်တယ်အဲ့ဒါလေးရောရှိတယ်ဒါပေမဲ့အဲ့ဒါမရှိဘူးဆိုရင်ရောဘယ်လိုလုပ်မလဲအဲ့လိုမျိုးခီးသွားတဲ့အချိန်မှာကိုလိုအပ်ပြီဆိုရင်ဒီ headphone လေးကိုပေါ့အဲ့ထဲမှာနှိုက်ပြီးတော့ရှာနေရတာမျိုးမဖြစ်အောင်လို့မင်းဟန်ကတော့အများတန်း business card ပေါ့အဲ့ဒါလေးကိုသုံးတယ်ဘာလုပ်လိုက်လဲဆိုတော့မင်းဟန်ရဲ့ဒီ headphone ကိုတခါလေ business card မှာပတ်ထားလိုက်တယ်ပေါ့ပတ်ထားလိုက်တဲ့အတွက်သူ့နေရာနဲ့သူ့ပဲဖြစ်သွားပြီခုနလိုမျိုးတခါလေထုံးနေတာမျိုးတွေအဲ့လိုမျိုးတွေလည်းမဖြစ်တော့ဘူးပြီးပြီဆိုရင်ဒီ business card ကိုပဲတခါလေကိုယ့်ရဲ့ bay အိတ်ထဲကဇစ်ထဲမှာပဲဖြစ်ထည့်ထားလိုက်အောင်မယ်ညီမတို့လိုပြီဆိုရင်တခါလေသူဟာသူ့နေရာနဲ့သူမှရှိတယ်ရှာစရာလည်းမလိုတော့ဘူးရှာစရာမလိုတဲ့အတွက်အဲ့နှိုက်ပြီးတော့လက်သေးတွေပုန်းခံပြီးတော့လုပ်နေရတာမျိုးတွေအဲ့ဒါတွေမဖြစ်တော့ဘူးပေါ့ tip number 6 okay ခုနမင်းဟန်ပြောတော့တာတွေကဘာတွေကိုဘယ်လိုထည့်မယ်မထည့်ခင်ဘယ်လိုလုပ်မလဲအကုန်ပြီးသွားပြီအဲ့တော့ဘာဖြစ်လဲတခါလေထည့်စရာလေးတွေထည့်လိုက်အိတ်ကလေးကိုယူပြီးတော့ airport ကိုသွားရုံပဲမလားပါလို့မရသေးဘူးမတော်ခင်ညီမတို့ရဲ့အဲ့ဒီအိတ်ပေါ့အထူးသဖြင့် airport မှာဒီ airplane ထဲမှာ check in လုပ်မဲ့အိတ်ကိုအဲ့ဒီအိတ်ကိုတခါတည်း photo ရိုက်ယူထားလိုက်ဘာလို့မင်းဟန်အဲ့ဒါကိုပြောရလဲဆိုတော့အိတ်ကပျောက်တတ်တာရောသွားတာမှားတာအဲ့လိုမျိုးတွေခဏခဏဖြစ်တယ်အဓိကပျောက်တတ်တာပေါ့ပျောက်ပြီဆိုရင်ဘာဖြစ်လဲကိုက airline ကိုသွားလိုက်မယ်ဟာငါအိတ်ပျောက်သွားလို့သူတို့အရင်ဆုံးမင်းမှာနေအိတ်ကဘာပုံစံလဲဘာရောင်လဲဘလို့ design လေးလဲဘလို့ zip ပုံစံမျိုးလေးနဲ့လဲဘာ design လဲအဲ့လိုမျိုးပေါ့အသေးစိတ်တွေမေးလာပြီသူတို့ရှာလို့လွယ်အောင်လို့အဲ့ဒီမှာကိုကလည်းမသိဘူးဘာကိုပြောရမှန်းလည်းမသိဘူးဘလို့အရောင်နဲ့ဘလို့စစ်မှန်းလည်းမသိဘူးဆိုရင်ရှာတဲ့နေရာမှာလွယ်မှာမဟုတ်တော့ဘူးအဲ့ဒါကြောင့်မို့ခုနပြောတာဓပုံသာရိုက်ယူထားမယ်ဆိုရင်အဲ့ဒီအိတ်ကအရောင်လေးအသေးစိတ်ပုံစစ်ကအစဘလို့ပုံစံမျိုး brand ကစိတ်ကအစဘလို့ပုံစံမျိုးတည်တဲ့အတွက်ဒီဓပုံလေးကိုညီမတို့ကပြလိုက်ရမယ်ရှာရတာလွယ်သွားပြီပေါ့ tip number 7 နောက်ဆုံးဒါပေမဲ့ဒီအချက်ကတော့အရေးကြီးဆုံးအဲ့ကြောင့်မင်းဒါလေးကိုနောက်ဆုံးလေးခြံထားလိုက်တယ်အဲ့ဒါပါလဲဆိုတော့ passport တွေnational id မှာပုံတင်ကတ်တယ်နောက်ပြီးတော့ဒီလေရင်လက်မှတ်တွေအဲ့ဒါတွေပေါ့အဲ့ဒါလေးတွေအားလုံးကိုညီမတို့ခီးမသွားခင်မှာ scan လုပ်ထားလိုက်လုပ်ပြီးပြီဆိုရင်တခြားဒီ laptop တွေဟိုဟာတွေထဲမှာထားပဲနေညီမတို့ရဲ့ email ကိုခုမှတက်ကို email ပြန်ပို့ပြီးတော့ email ထဲမှာ save လုပ်ထားလိုက်အဲ့လိုမျိုးကြမှာညီမဒီဘယ်နေရာပဲရောက်ရောက်အစိုးရရုံးမယ်ဖြစ်ဖြစ်ပုဂ္ဂလိကကုမ္ပဏီမှာပဲဖြစ်ဘယ်နားမှာပဲဖြစ်သူတို့ကအရေးတကြီးလိုအပ်လို့မေးလာတယ်အဲ့ဆိုရင်ကိုကပြချင်တယ်ဆိုရင် email ထဲကနေပြီးတော့ယူလိုက်ရုံပဲဘာမှစိတ်ပူစရာမလိုတော့အေးစိတ်ခီးသွားလို့ရတယ်အခုမေဟန်ပြောသွားတဲ့ဒီ tips လေးတွေအားလုံးကအားလည်းရမှာခီးသွားဖို့ပြင်ဆင်နေတဲ့ညီမတို့အားလုံးအတွက်အသုံးဝင်မယ်လို့မျှော်လင့်ပါတယ်ရှင်ဒီ tips တွေထဲမှာခီးသွားမှမဟုတ်ဘူးเนาะညီမတို့တချို့ tips တွေကနေ့စဉ် life မှာပါသုံးလို့ရတယ်ပါတယ်အဲ့တော့ဒီ tips လေးတွေကအသုံးဝင်တယ်ဒီ video လေးကိုညီမတို့ကြိုက်တယ်ဆိုရင် like လေးပေးပြီးတော့တခြားတငယ်ချင်းတွေပါအသုံးချလို့ရအောင် video လေးကို share လုပ်ဖို့မမေ့နဲ့နော်နောက် video ကြမှာတွေ့တာပေါ့အဲ့ဒါဆို bye